ဆာလံချံခန်းကြီး56အငယ်1မှ6ယူရာပြည်မှာဘုရားသခင်ကိုတည်ကြ၏ဤဒေလတိုင်းမှာနာမတော်သည်ကြီးမြတ်လေ၏ယေရုရှလင်မြို့မှာတဲတော်ရှိ၏ဇီးအုံတောင်မှာကျင်းဝတ်လျက်နေတော်မူ၏ထိုအရ၌လေးမြန်းဒိုင်းလွားဒါလက်နှင့်စစ်အင်္ဂါတို့ကိုချိုးဖြက်တော်မူပြီးတင်ဒီသားရဲ့နေသောတောင်တို့ထက်ဘုံသာ၍ကြီးမြတ်ပေ၏ရဲ့ရင်တော်သူတို့သည်လူယူခြင်းကိုခံရ၍အိပ်ပျော်ကြပြီးအာချီသောသူတစုံတယောက်မျှမိမိလက်ကိုမတွေ့ရယာကုပ်အမျိုး၏ဘုရားသခင်ကိုရောဆုံးမတော်မူသောအားဖြင့်ယထာစီသောသူနှင့်မြင်းစီသောသူတို့သည်ကြီးစွာသောအိတ်ချင်းဖြင့်အိပ်ပျော်ကြပါ၏အငယ်ခုနှစ်မှဆယ်နှစ်ကိုရောတပန်းသီးသာလျှင်ကြောက်ရွံ့ပွေဖြစ်တော်မူ၏အမျက်ထွက်တော်မူသောအခါရှေ့တော်၌အဘယ်သူရပ်နေနိုင်ပါမည်နည်းဘုရားသခင်သည်နှိမ့်ချလျက်ရှိသောမြေကြီးသားအပေါင်းတို့ကိုကယ်တင်၍တရားဆုံးဖြတ်ခြင်းကထတော်မူသောအခါတရားဆုံးဖြတ်တန်ကိုကောင်းကင်တည်းကလွတ်တော်မူသဖြင့်မြေကြီးသည်ကြောက်၍တိတ်ဆိတ်စွာနေပါ၏အကယ်စင်စစ်လူတို့၏ဒေါသသည်ကိုရော့ကိုချီးမွမ်းလိမ့်မည်ကျွင်းသောဒေါသကိုလည်းကပန်းစည်းတော်မူမည်တစ္ဆာဂတိပြုကြလော့တင်တို့ဤဘုရားသခင်ထာဝရဘုရားအားတစ္ဆာဝတ်ကိုလည်းဖြေကြလောကိုရောဤပတ်လည်၌နေသောသူအပေါင်းတို့သည်ကြောက်ရွံ့ယူသည်ဘွယ်သောဘုရားထံတော်သို့လက်ဆောင်ကိုဆောင်ခဲ့ကြစီထိုဘုရားသည်မင်းသားတို့ဤစိတ်ကိုနှိမ့်ချတော်မူ၏လောကီရှင်မြင်းတို့၌ကြောက်ရွံ့ပွေဖြစ်တော်မူ၏အခန်း